မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဝီလျံ YouTube Channel ကနေကြိုဆိုလိုက်ပါတယ်မိတ်ဆွေများအားလုံးပဲမင်္ဂလာပါကျွန်တော်တို့ဝီလျံပါဝီလျံ YouTube Channel ကနေပြီးတော့ကြိုဆိုပါတယ်ခင်ဗျာအားလုံးပဲနေကောင်းကြလားခင်ဗျာအားလုံးပဲကျမ်းမာရွှင်လန်းကြပါစေလို့ရှေးဦးစွာဆုမကောင်းတောင်းပေးလိုက်ပါတယ်ဟုတ်ကဲ့ပါဒီနေ့မှာဆိုရင်ကျွန်တော်ဆွေးနွေးသွားမှာကတော့ဘဝမှာတိုးတက်အောင်မြင်ကြီးပွားချမ်းသာဖို့တော့ပေါ့နော်ရှိထားတဲ့အချက်လေးတွေကိုကျွန်တော်အနေနဲ့ဒီဗီဒီယိုမှာဆွေးနွေးသွားမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဗီဒီယိုကတော့ကျွန်တော် YouTube မှာတင်ပါတယ်အဲ့တော့ဒီဗီဒီယို YouTube မှာကြည့်နေတယ်ဆိုရင်လည်းပဲဗီဒီယိုအစီအစဉ်မစတင်ခင်မှာ Subscribe နှိပ်သွားပေးဖို့အတွက်တောင်းဆိုခြင်းနဲ့ Facebook မှာဆိုရင်လည်းပဲ Facebook page ကို follow လေးလုပ်ထားပေးဖို့အတွက်တောင်းဆိုခြင်းပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်အနည်းငယ်အချံပေးချင်တာလေးရှိတယ်စကားမဆက်ပေါ့နော်ကျွန်တော်က Facebook မှာထက် YouTube မှာပဲဗီဒီယိုကိုပုံမှန်တင်လေးရှိတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ ZBoy YouTube Channel ကိုလည်းပဲ Subscribe နှိပ်ထားပေးပါလို့အားလုံးကိုမေတ္တာရက်ခံခြင်းပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဘုရားမှာတိုးတက်အောင်မြင်ကြီးပွားချမ်းသာဖို့အတွက်ကတော့တိုးတက်အောင်မြင်ကြီးပွားချမ်းသာတဲ့ဇာကအနည်းငယ်လောက်ရှိတာဖြစ်တဲ့အတွက်ကျွန်တော်နည်းနည်းလေးတူလိုက်မယ်နော်အဲ့တော့ကျွန်တော်တို့ဘုရားမှာဆိုရင်အောင်မြင်မှုရဖို့အတွက်နော်အောင်မြင်ပြီဆိုတာနဲ့ဘာမှမဆိုဖြစ်လာပြီလေအောင်မြင်ပြီဆိုရင်ကျွန်တော်တို့တွေချမ်းသာတာတွေကြွယ်ဝတာတွေကနောက်ကလိုက်လာတာဖြစ်တဲ့အတွက်ပေါ့နော်အဲ့တော့အရင်ဆုံးကတော့ကျွန်တော်တို့တွေကဒါအောင်မြင်မှုရရှိဖို့အောင်မြင်မှုရရှိဖို့လိုတယ်ဆိုတဲ့ဇာကပဲကျွန်တော်သုံးနှုန်းမယ်ပေါ့နော်သုံးနှုန်းမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဘုရားမှာအောင်မြင်ဖို့အတွက်ကတော့အရင်ဆုံးကျွန်တော်တို့တွေဟိုစူးစမ်းပြီးတာနဲ့တခါတည်းအောင်မြင်တာမဟုတ်ပါဘူးခင်ဗျစူးစမ်းပြီးတာနဲ့ကျွန်တော်တို့တွေကတိုးတက်မှုရှိရမှာဖြစ်ပါတယ်တိုးတက်ပြီးတော့မှပဲအောင်မြင်မှုဆိုတာရတာဖြစ်ပါတယ်ခင်ဗျလှေကားတက်လို့ပဲပေါ့နော်အဲ့တော့ဒီနေ့မှဆိုရင်ရတော့ကျွန်တော်တို့ဘဝတိုးတက်ဖို့အတွက်เนาะကျွန်တော်တို့ဟိုမိတ်ဆွေတို့ကျွန်တော်တို့အားလုံးရဲ့ဘဝပေါ့နော်အရင်ဆုံးကတိုးတက်မှုရှိမှပဲကျွန်တော်တို့တွေအောင်မြင်မှုဆိုတာရမှာဖြစ်တဲ့အတွက်အရင်ဆုံးတိုးတက်ဖို့အတွက်သိထားတဲ့အချက်ဆွေးနွေးသွားမှာဖြစ်ပါတယ်ခင်ဗျအဲ့တော့ဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုဖို့အတွက်လည်းဖိတ်ခေါ်ကြပါလေနော်ကျွန်တော်တို့ဘုရားမှာအောင်မြင်ဖို့အတွက်ပထမအဆုံးတိုးတက်မှုရရှိဖို့ကတော့နံပါတ်1ချက်ကအကျိုးရှိတဲ့အရာတွေကျွန်တော်လှုပ်ဆောင်ရမှာဖြစ်ပါတယ်ခင်ဗျဒီကိစ္စနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ကျွန်တော်ဒီလွန်ခဲ့တဲ့ပေါ့နော်ဒီနေ့ကတော့ဂျာတပဒိနေဖြစ်ပါတယ်ညဖတ်နော်ဂျာတပဒိနေညဖတ်ဒီဗီဒီယိုရိုက်ကူးနေတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်လွန်ခဲ့တဲ့အင်္ဂါနေ့တွေကပေါ့နော်အင်္ဂါဘုတ်တဟူဒီနေ့ဆိုရင်ဇာတာပတိပေါ့နော်အဲ့တော့အင်ကာနေတဲ့ကကျွန်တော်စဉ်းစားတယ်ဗုဒ္ဓဟူဇာတာပတိအဲ့တော့ကျွန်တော်စဉ်းစားတာတခုကပါလဲဆိုရင်ဟိုကျွန်တော်ဆိုရင်ပေါ့နော်ဟိုဗီဒီယိုတစ်ပုဒ်ကျွန်တော်လုပ်တယ်အဲ့ဒီဗီဒီယိုက intro ပေါ့နော်ဗီဒီယိုလို့လည်းပြောလို့ရတာပေါ့နော်အဲ့ဒီဗီဒီယိုတစ်ပုဒ်ကိုကျွန်တော်လုပ်တယ်ဆိုတော့နှစ်ရက်တောင်အချိန်ပေးလိုက်ရတယ်ဆိုတော့ခါကျွန်တော်ကကျွမ်းကျင်တဲ့ဗီဒီယိုဂရာဖာ editor တယောက်လည်းမဟုတ်ပါဘူးနော် editing လုပ်တဲ့သူတယောက်လည်းမဟုတ်ဘူးဒါပေမဲ့ကျွန်တော်ဂျာတိနာဝကျွန်တော်ကနီးပညာကိုလေးလာတယ်ကြိုင်နေတတ်တဲ့လူငယ်တယောက်ဖြစ်တာဖြစ်တဲ့တော့ပေါ့နော်ကိုကိုတိုင်းပဲကျွန်တော်လှုပ်ကြည့်တာဆိုရင်အချိန်2ရက်လောက်ပေးလိုက်ရတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီကိစ္စနဲ့ပတ်သက်ပြီးပြောချင်တာကတော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကအလုပ်တစ်ခုကိုလုပ်တော့မယ်ဆိုရင်ကိုတော့အကျိုးရှိတဲ့အရာကိုပဲလုပ်စီချင်ပါတယ်အကျိုးရှိတဲ့အရာပြောလို့ရှိရင်ကိုတော့တိုးတက်မှုရှိစေမယ့်အရာပေါ့နော်အဲ့တော့ဒီနေ့မှဆိုရင်ပေါ့နော်ဘဝမှဆိုရင်အောင်မြင်မှုလိုချင်တဲ့မိတ်ဆွေများအားလုံးအနေနဲ့ဆိုရင်မိတ်ဆွေရဲ့ဘဝမှဆိုရင်လည်းပဲဒါတိုးတက်မှုရှိဖို့အတွက်ကအခွင့်အလမ်းဆိုတာပတ်ဝန်းကျင်မှာရှိနေပြီးသားပဲဆိုတော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့ကိုဘဝကိုတိုးတက်စေမယ့်အရာတွေမှာအချိန်ပေးလိုက်ပါလို့ကျွန်တော်ပြောချင်ပါတယ်။နော်ပြောချင်ပါတယ်ခင်ဗျ။အဲ့တော့အကျိုးရှိလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်။ဘာကြောင့်လဲဆိုရင်ကျွန်တော်ဆိုရင်လည်းပဲပေါ့နော်အခုဆိုရင်ကျွန်တော်ဒီနေ့မှဆိုရင်ပေါ့နော်ဗီဒီယို editing လုပ်ပြီးွားတယ်။နှစ်ရက်တောင်ချိန်ပေးရတယ်ဆိုတော့အရန်လေးဝမ်းသာတယ်။ပြောရမယ်ဆိုရင်အဲ့ဒီဗီဒီယိုလေးကတော့တခြားမဟုတ်ဘူးကျွန်တော်ဒီ YouTube channel မှာလည်းနောက်ဆိုရင်တင်မဲ့ဗီဒီယိုလေးလည်းဖြစ်တယ်ဆိုတော့ပြောချင်တာကဒီဗီဒီယိုလည်းပဲပေါ့နော်ဒီ YouTube channel မှာနောက်ဆိုရင်လည်းတင်มาဖြစ်တယ်ဆိုတော့နောက်ဆိုရင်လည်းမြင်လာကြမှာပေါ့နော်အဲ့တော့ဘာဖြစ်ပါကျွန်တော်အရန်ဝမ်းသာတယ်အဲ့တော့မိတ်ဆွေများအားလုံးကိုလည်းပဲကျွန်တော်ဒီနေ့မှာဆွေးနွေးတင်ပြပေးချင်တာကတော့ကျွန်တော်နဲ့အတူတူပေါ့နော် live လောက်ဆောင်ကြည့်ပါအဲ့ဒါကတော့ကိုဘွားအတွက်အကျိုးရှိစေမယ့်အရာတွေမှာအချိန်ပေးပါနော်အချိန်ပေးလိုက်ပါဘာဖြစ်ဖြစ်ကျွန်တော်မလုပ်ဘဲနေတာတက်ဆိုင်နှစ်ရက်ဆိုတဲ့အချိန်ကမများပါဘူးခင်ဗျအကျိုးရှိတဲ့အရာတစ်ခုလောက်တာဖြစ်တဲ့အတွက်နှစ်ရက်မပြောနဲ့နှစ်နှစ်ကြာွားခဲ့မယ်ဆိုရင်တော့မှအကျိုးရှိတဲ့အရာမှာအချိန်ကုန်တာတန်ပါတယ်ခင်ဗျနော်အဲ့တော့ဒီနေ့မှဆိုရင်ကျွန်တော်
ျွန်တော်တို့တွေအကျိုးရှိအောင်လှုပ်ဆောင်ပါအကျိုးရှိအောင်ကျွန်တော်တို့အချိန်နေမှာအချိန်နေဦးပေါ့နော်အကုန်ဆုံးစီပါလို့ကျွန်တော်အားလုံးကိုအားပေးလိုပါတယ်ခင်ဗျာနောက်ထပ်နံပါတ်2ချက်ကဘာလဲဆိုရင်တော့ကျွန်တော်တို့ဘဝမှာဆိုရင်အောင်မြင်မှုရရှိဖို့အတွက်အရင်ဆုံးတိုးတက်ရမယ်ဆိုတော့ပုံဝင်ချိန်မှာတိုးတက်နေတဲ့သူတွေကိုကျွန်တော်လေ့လာမိတယ်ခင်ဗျအခဲခတ်မိတယ်ခင်ဗျအဲ့ဒါကဘာလဲဆိုရင်ပုံဝင်ချိန်မှာတိုးတက်တဲ့သူတွေအများစုอ่ะပေါ့เนาะသူတို့တွေကပေးဆက်တယ်ခင်ဗျပေးဆက်တယ်ဆိုတာကျွန်တော်ပုံဝင်ချိန်မှာဆိုရင်ကျွန်တော်မြင်ရတဲ့သူအများစုอ่ะဆိုရင်လည်းပဲအောင်မြင်တိုးတက်နေတဲ့သူတွေဖြစ်တယ်အဲ့တော့သူတို့တွေကိုနည်းနည်းလေ့လာကြည့်တော့သူတို့တွေကအရန်ပေးဆက်တယ်အဲ့တော့ကျွန်တော်ကကြီးပြင်းလာတာအရန်ကြီးဟိုအောင်မြင်မှုတွေရရှိတဲ့ပတ်ဝန်းကျင်ကကျွန်တော်ကြီးပြင်းလာတာမဟုတ်ဘူးဒါပေမဲ့ကျွန်တော်လည်းပဲအောင်မြင်မှုလိုချင်တဲ့သူတယောက်ဖြစ်ချင်တယ်ပြီးရောက်လို့ရှိရင်လည်းကျွန်တော်လည်းပဲအောင်မြင်တဲ့သူတယောက်ဖြစ်ချင်တယ်ပေါ့နော်တနည်းအားဖြင့်အဲ့တော့ကျွန်တော်လည်းအောင်မြင်မှုတွေရရှိစေမဲ့အောင်မြင်မှုတွေပေးနိုင်မဲ့ပတ်ဝန်းကျင်မှာကျွန်တော်လည်းသွားနေတယ်အောင်မြင်သူနဲ့သွားပူးပေါင်းတယ်ပေါ့နော်အဲ့လိုမျိုးပြောလို့ရတယ်ဆိုတော့ကျွန်တော်နည်းနည်းလေ့လာကြည့်တဲ့အခါမှာဆိုရင်အောင်မြင်တဲ့သူအများစုကအင်မတန်မကိုပေးဆက်တယ်ဆိုတာကိုကျွန်တော်တွေ့ရတယ်သူတို့တွေရဲ့အချိန်တွေကိုဆိုရင်အလုပ်တွေမှာပဲကုံဆုံးစေတယ်ပြောလို့ရှိရင်လည်းပဲသူတို့တွေကစာအုပ်ဖတ်ရင်းနဲ့ပဲဖြစ်ဖြစ်ပေါ့နော်ရုပ်ရှင်ကြည့်တယ်ဆိုရင်တော့မှသူတို့အတွက်တိုးတက်စေမယ့်ရုပ်ရှင်ကိုကြည့်တယ်။တခြင်းနားထောင်ရင်ဆိုရင်လည်းပဲဟိုသူတို့ဘဝမှာပေါ့နော်တိုးတက်ဖို့အတွက်ဥမာဟိုတခြင်းနားထောင်ရင်တော့မှဟိုအောင်မြင်တဲ့သူတွေကအောင်မြင်တဲ့တခြင်းနားထောင်တယ်။တချို့ကြတော့ဟိုအသွဲကွဲတခြင်းနေဘဝအတွက်ပေါ့နော်တကယ်ကိုအမင်္ဂလာတခြင်းနေပေါ့နော်တချို့တွေဆိုရင်လည်းရှိတယ်လေ။ဒါမဲ့ကျွန်တော်ကအပြစ်ပြောတာတော့မဟုတ်ပါဘူး။ဒါမဲ့ကျွန်တော်တို့ဘဝမှာဆိုရင်ဒါတိုးတက်ခြင်းနဲ့ဆိုရင်ပေါ့နော်အဓိကကတော့ကျွန်တော်တို့တတိပြုတင်တာကကျွန်တော်မျှဝေပေးခြင်းပါတယ်အဲ့ဒါပေးဆက်မှုပေါ့နော်ပေးဆက်မှုရှိရမယ်ဘယ်ယာနဲ့မှကျွန်တော်ဘယ်ယာမှကျွန်တော်တို့အလကားမရဘူးလေလောကမှာအလကားရတာဆိုလို့ဘာမှရှိပါဘူးနော်ဘာမှရှိဘူးအလကားရတဲ့ဟာလေတစ်ခါလေမှာကိုကအလကားရတယ်လို့ထင်တဲ့အရာတွေကလည်းအဲ့ဒါအလကားမဟုတ်ဘူးနော်သူ့အနေနဲ့သူအဖိုးခါဆိုတာရှိတယ်ပေါ့နော်အဲ့တော့အဓိကအနေနဲ့ကတော့ကျွန်တော်တို့ပေးဆက်ရမယ်ဆိုတော့ကျွန်တော်ရဲ့မိတ်ဆွေလည်းဘဝမှာတိုးတက်အောင်မြင်ကြီးပွားခြင်းနဲ့ဆိုရင်ရတော့အဓိကတော့တိုးတက်မှုရှိကျင်နေဆိုရင်ရတော့ဗောနော်တိုးတက်မှုရှိမှပဲအောင်မြင်မယ်လေဆိုတော့တိုးတက်မှုရှိကျင်နေဆိုရင်ပေးဆက်ပါတစ်ခုခုမှပေးဆက်ပါခင်ဗျဒါပေမဲ့လည်းကျွန်တော်အကြံဉာဏ်ပေးကြပါတယ်ကိုပေးဆက်တဲ့နေရာမှားခဲ့မယ်ဆိုရင်ရတော့အချိန်ကုန်တာပဲဖတ်တယ်မယ်ဗောနော်ပေးဆက်တဲ့နေရာမှန်အောင်တော့အာပြုပြင်ဗောနော်လောက်ဆောင်ဗောโอเคနောက်ထပ်3ချက်ကိုကျွန်တော်ဆွေးနွေးသွားကြင်ပါတယ်ခင်ဗျနောက်ထပ်နံပါတ်3ချက်ကကြတော့ကျွန်တော်တို့တွေဗောနော်အလုတ်တင်နဲ့ရှင်တန်ဖို့လိုအပ်ပါတယ်ခင်ဗျအထူးသဖြင့်ကျွန်တော်အားဆိုရင်မြန်မာနိုင်ငံသားတယောက်ဖြစ်တယ်မြန်မာနိုင်ငံသားစစ်စစ်เนาะကျွန်တော်ကရန်ကုန်ဇာတိဖြစ်တယ်ဆိုတော့ပြောချင်တာကတော့ကျွန်တော်တို့အားဆိုရင်ဖွံ့ဖြိုးကြီးပြင်းလာတဲ့လူတွေဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တို့တွေဆိုရင်ပို့ပြီးတော့တောင်မှအလုံနဲ့လက်နဲ့ပြတ်လို့တောင်ရမှာမဟုတ်တနည်းပြောချင်တာတကွာကျွန်တော်နားတဲ့အချိန်မှာတောင်မှကျွန်တော်တို့ကအလုတ်ထဲမှာပဲကျွန်တော်နားနေတင်တယ်ဒီစကားရောင်ကိုကျွန်တော်မျှဝေတယ်ဆိုတာကျွန်တော်ပြောချင်တာလေဟိုတခြားဟာကိုပြောချင်တာမဟုတ်ကျွန်တော်ပေးချင်တဲ့ message ကြတော့လေဟိုကျွန်တော်တို့တွေကအခုချိန်မှာဆိုရင်ပေါ့နော်အလုတ်လုတ်ကြတယ်လူတိုင်းမှာဆိုအလုတ်ကနော်တရက်မှာဆို8နာရီဆိုလဲ8နာရီ10နာရီဆိုလဲ10နာရီအလုတ်ကြမှာပဲလေဒါပေမဲ့ကျွန်တော်တို့အလုတ်နားပြီးတဲ့အချိန်မှာဆိုရင်ကျွန်တော်တို့ရှင်တန်ရမှာကကျွန်တော်တို့ဟိုတာဝန်ယူခြင်းနဲ့စိတ်နဲ့ပေါ့နော်ဥပမာအဖြစ်ပြောမယ်ဆိုရင်ဟိုခံစားချက်နဲ့မဟုတ်ဘဲနဲ့ကျွန်တော်တို့တွေဟိုကိုယ့်ဘဝတိုးတက်ဖို့အတွက်ပဲကျွန်တော်တို့ကဟိုတာဝန်ယူခြင်းနဲ့စိတ်နဲ့ကျွန်တော်တို့အသက်ရှင်ရမယ်တော်ဝယူခြင်းနဲ့စိတ်တစ်ခုရှိရမယ်ပေါ့နော်အဲ့လိုမျိုးအကြောင်းအရာကိုကျွန်တော်ကမျှဝေပေးခြင်းလားเนาะအဲ့ဒါကိုပြောခြင်းလားเนาะအဲ့တော့အဓိကကတော့တချို့တွေဆိုရှိတယ်လေအလုတ်ပြီးအလုတ်လုံးနေခြင်းကတော့အကောင်းအလုတ်လုတ်ပြီးရင်တစ်ခုခုကိုခံစားရတယ်လို့လို့ခစ်စကားနဲ့ပြောရမယ်ဆိုရင်ကတော့ feel ပေါ့เนาะအာဒါအဲ့ feeling များတယ်ပေါ့เนาะ feel ဥစား feel တယ်အမြင်အရန် feeling ခံစားမှုတွေများတယ်ပေါ့เนาะအဲ့လိုမျိုးအဲ့တော့เนาะစာရေးဆရာဘူးဆရာဘူးကျော်စင်ပေါ့เนาะသူပြောတာကြားဘူးလေခံစားတာများရင်ခံစားရတတ်တယ်ဆိုတဲ့စကားလေးကျွန်တော်အရန်ကြိုက်တယ်เนาะအဲ့တော့မခံစားနဲ့ခင်ဗျာကျွန်တော်ဆိုရင်ရတော့လေမခံစားဖို့အတွက်ပဲကျွန်တော်အားလုံးကိုပြန်လည်ပြီးမျှဝေပေးခြင်းပါတယ်ခံစားခြင်းနဲ့အသက်မရှင်ပါနဲ့အလုတ်လုတ်ပြီးတော့ပဲအသက်ရှင်ပါကျွန်တော်ဆိုရင်တွေ့ဘူးတဲ့တချို့ဆိုရင်အသက်ကတော့အရန်ကြီးပြီဒါပေမဲ့နေ့တိုင်းအလုတ်နဲ့ပဲအလုတ်နဲ့ပဲအလုတ်နဲ့ပဲနောက်ပြီးအောင်မြင်သွားတဲ့သူတွေဆိုရင်လည်းပဲသူတို့ရဲ့ပြေးလမ်းကြောင်းမှာဆိုသူတို့အလုတ်ပဲသူတို့စဉ်းစားတယ်အလုတ်ဆိုတာပြောချင်တာကလေဟိုအာပြင်ပြင်ပန်းပန်းနေစူးစမ်းပြီးလောက်ကန်ရတာပြောတာမဟုတ်ခင်ဗျာကျွန်တော်တို့ကဘလိုမျိုးလဲဆိုရင်ပေါ့နော်ဟိုအလုတ်လုတ်ပြီးရင်တောင်မှကျွန်တော်တို့ကစာအုပ်ဖတ်တာတို့ကောင်းမွန်တဲ့အလေးကျင့်တွေပေါ့တနည်းအားပြောရမယ်ဆိုရင်ကိုတိုးတက်စီမဲ့အရာတွေပဲတွေးခေါ်တာပေါ့နော်ဥပမာအဖြစ်ပြောမယ်ဆိုခံစားချက်တွေတိတ်ပြီးတော့မတွေးဘူးဘာကြောင့်လဲဆိုခံစားချက်တွေတွေးဖန်များရင်ဒါအောင်မြင်မှုကိုကြန့်ကြာစေတယ်လေအောင်မြင်မှုမရရှိနိုင်ဘူးလေကျွန်တော်တို့ဘယ်လုတ်ပဲလုတ်
ခံစားချက်ကိုဥတီတဲ့သူအများစုပါဆိုရင်လည်းပဲဟိုသူတို့အောင်မြင်တဲ့တလောက်မအောင်မြင်ဘူးဆိုတာကိုကျွန်တော်တွေ့ရမယ်เนาะအဲ့တော့ခံစားချက်ကိုဥတီပြီးတော့မလုပ်တဲ့သူကကြတော့တေးကြတဲ့သူ့အနေနဲ့အောင်မြင်ဖို့တော့အနည်းငယ်လောက်အချိန်ယူရင်ယူရလိမ့်မယ်ဒါပေမဲ့ तू အောင်မြင်လာပြီဆိုရင်လည်းပဲသူ့ရဲ့အလေးချိန်ကောင်းတွေကဘယ်ຢာကမှသူ့ကိုတားဆီးလို့ရအောင်မှာမဟုတ်ဘူးเนาะအဲ့တော့ပြောချင်ပါတယ်ခံစားချက်တွေနဲ့ကျွန်တော်တို့တွေအသက်မရှင်မဲနဲ့ကျွန်တော်တို့အလုပ်တွေတာဝန်တွေနဲ့ပဲကျွန်တော်တို့တွေအသက်ရှင်မဲဆိုရင်ကျွန်တော်တို့တွေရဲ့ဘဝမှာဆိုရင်နေ့တိုင်းတနေ့ပြီးတနေ့တိုးတက်လာမယ်ဆိုတာကိုကျွန်တော်ယုံကြည်မျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုလည်းပဲကျွန်တော်ပြောရင်းနဲ့ပေါ့เนาะကျွန်တော်ကိုကျွန်တော်လည်းပဲဒါပြန်လည်ပြီးတော့အတိပေးနေတယ်လို့မျိုးလဲကျွန်တော်ခံစားရတယ်ဆိုတော့သိကြတယ်ဒီဗီဒီယိုမှာဆိုရင်ဒါကျွန်တော်ထပ်ငယ်တဲ့ညီလေးတွေညီမလေးတွေကြည့်နေခဲ့မယ်ဆိုရင်လည်းပဲအကျိုးတစုံတရာရှိလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်ဆိုတော့နောက်ထပ်တစ်ချက်ကိုကျွန်တော်တို့ဆက်သွားရမယ်ဆိုရင်တော့ကျွန်တော်တို့တွေဘဝမှာတိုးတက်ဖို့အတွက်ကတော့အကျွေးမဲ့တစ္ဆာရှိမှုပေါ့နော်တနည်းအားပြောရမယ်ဆိုရင်တော့ကျွန်တော်တို့တစ္ဆာရှိတာပေါ့နော်တစ္ဆာရှိတာဂတိတည်တာပေါ့နော်အဲ့ဒါလိုအပ်တယ်တချို့တွေရှိတယ်လေဒီဘက်ခေတ်မှာဆိုရင်ကျွန်တော်တို့ကအလုပ်လုပ်တာ online နဲ့ပဲအလုပ်လုပ်တာဖြစ်တယ်ကျွန်တော်ကိုယ်တိုင်လည်း online စီးပွားရေးလုပ်နေတဲ့သူလူဖြစ်တယ်ဆိုတော့ online စီးပွားရေးလုပ်တဲ့အခါမှာဆိုရင်တချို့တွေရပေါ့နော်ဟိုတစ္ဆာမရှိကြဘူးဂတိမတည်ကြဘူးဒါဆိုရင်ကျွန်တော်တို့တွေရပေါ့နော်တိုးတက်မှုကိုကြစေပါတယ်ခင်ဗျကျွန်တော်ဆိုရင်အများကြီးကြုံပူးပါတယ်တချို့တွေဆိုရင်ကျွန်တော်ကိုဖုန်းဆက်လာတယ်ကျွန်တော်က success small company မှာအလုပ်လုပ်တဲ့သူလူဖြစ်တဲ့အတွက်တချို့တွေကအသိအောင်မြင်ခြင်းနဲ့ဘဝမှာဆိုရင်ပေါ့နော်ဟိုရုံးထွက်ခြင်းနဲ့နေစားလက်ခစားနေပြီးတော့ပြောမယ်ဆိုရင်ပေါ့နော်တသက်လုံးအလုတ်လုတ်စရာမလိုတဲ့အထီကိုဘဝမှာအောင်မြင်မှုတွေလိုချင်တယ်လို့ပြောပြီးတော့သူတို့တွေကတစ္ဆာဂတိမတည်ကြဘူးဥမာပြောရမယ်ဆိုရင်စီးပွားရေးလာလုပ်ပြီဆိုရင်လည်းပဲဟိုဒီအလုတ်ပေါ်မှာဟိုတစ္ဆာမရှိဘူးပေါ့နော်တစ္ဆာမရှိဘူးပြောရလို့ရှိရင်လည်းပဲဟိုကိုယ်နဲ့လက်တွဲပေါ်လက်တွဲဖောက်ပေါ်မှာလည်းတစ္ဆာမထားဘူးပေါ့နော်အဲ့လိုမျိုးသူတွေတွေ့ရတော့ပြောချင်တာကဟိုကျွန်တော်တို့အတွက်ကတော့ထိခိုက်နေတာမရှိပေမဲ့ပေါ့နော်အဲ့လိုမျိုးတစ္ဆာမရှိတဲ့သူတွေအတွက်ကတော့ဘဝမှာတိုးတက်မှုဆိုတာရှိလာမှာမဟုတ်ဘူးဆိုတာကိုကျွန်တော်ပြောချင်ပါတယ်။ဒါကြောင့်မို့ဆိုရင်ဒီဗီဒီယိုကြည့်နေတဲ့ကျွန်တော်ရဲ့မိတ်ဆွေကိုအကြံဉာဏ်အနေနဲ့ပေါ့နော်။ကျွန်တော်ပြန်လည်ပြီး sharing ပေးချင်တာတခုကတော့ကျွန်တော်တို့တွေတစ္ဆာဂတိလေးတွေလည်းရှိထားတဲ့နေဘဝမှာတစ္ဆာမရှိတဲ့သူနဲ့တစ္ဆာဂတိရှိတဲ့သူနဲ့ဟာဆိုရင်အချင်းတစ်ချင်းရောက်လာတဲ့အခါမှာအယံကိုကွာခြားမှုရှိလာမှာဆိုတာကိုကျွန်တော်ရရေးပြောရပါတယ်ခင်ဗျ။ဒါကြောင့်မို့ဆိုဒီနေ့မှာကတော့ကျွန်တော်မျှဝေပေးချင်တဲ့အချက်လေးတွေကိုအနည်းချက်ဝေပြောရမယ်ဆိုရင်ကတော့အကျိုးရှိအောင်လုပ်ပါအကျိုးရှိတာမှာပဲကုံဆုံးကျွန်တော်ဆိုရင်အကျိုးရှိတဲ့အရာမှာဆိုရင်ပေါ့နော်တနေကုန်ဒီနေ့မှာဆိုရင်ရတော့ပေါ့နော်ဒါကျွန်တော်ဗီဒီယို editing လုပ်လို့ပြောမယ်ဆိုရင်အခုလေးတွေမှပြီးတယ်အခုလေးတွေပြီးတော့ကျွန်တော်ဒါကိုအင်ဂျီနဲ့ကိုအင်ဂျီအင်ဂျီထပ်ဝက်လိုက်တဲ့ဗီဒီယိုရိုက်မှာဆိုတော့နည်းနည်းငယ်လောက်ကြည့်ကောင်းအောင်ပေါ့နော်အဲ့လိုမျိုးကိုအင်ဂျီဝက်လိုက်တယ်ပြောလို့ရှိရင်လည်းပဲပေါ့နော်ကျွန်တော်အကျိုးရှိတာပဲကျွန်တော်လုပ်ပြီးတော့ဒီဗီဒီယိုရိုက်တာလည်းကျွန်တော်အကျိုးရှိမယ်လို့ကျွန်တော်ယုံကြည်တာဖြစ်ပါတယ်နော်ဒီဗီဒီယိုကကျွန်တော်ဘယ်သူမှလည်းလိုက်ရိုက်ခိုင်းတာမဟုတ်ဘူးဒါပေမဲ့ကျွန်တော်ကိုကျွန်တော်ပဲဒါအကျိုးရှိအောင်ပဲကျွန်တော်မျှဝေပေးခြင်း ਨੇ အဓိကတော့လောကမှာဘလောက်ပဲတိတိဘလောက်ပဲရှိရှိမျှဝေမှုမရှိရင်အလကားပဲဆိုတော့စောင်ပုတ်ကျွန်တော်အရန်ကြိုက်တယ်ဒါကြောင့်မို့ဆိုရင်ပေါ့နော်ကျွန်တော်မျှဝေတယ်အဲ့တော့နံပါတ်1ချက်အနေနဲ့ကတော့ကျွန်တော်တို့ပြောရမယ်ဆိုရင်ပေါ့နော်ပေးဆက်မှုရှိရမယ်ဘယ်ရမဆိုအလကားမရဘူးเนาะတချို့တွေကကြတော့ရှိတယ်လေအာဝီလျံမင်းကအဆင်ပြေတယ်ကွာမင်းကတော့ဟိုဟာလှုပ်တက်တယ်ကွာဒီဟာလှုပ်တက်တယ်ကွာကျွန်တော်ကိုကျွန်တော်ပတ်ဝန်းကျင်မှာဆိုရင်လာပြီးတော့ဟိုမြောက်ပင့်တလို့လို့မြောက်တလို့လို့ပင့်တယ်ဒါပေမဲ့ကျွန်တော်ကကြိုပြီးပြောချင်တာတခုကကျွန်တော်ကမြောက်ရင်လည်းမမြောက်ကြွတဲ့ထဲမှာကျွန်တော်မပေါ့ကျွန်တော်မြောက်လို့လည်းမရသလိုကျွန်တော်ဟိုဟိုနှိမ့်ချဆက်ဆိုင်လဲကျွန်တော်ကဟီးစီးပဲကျွန်တော်ကအဲ့လိုမျိုးလေပြောမယ်ဆိုရင်ကတော့ကျွန်တော်ကဟိုတိတ်ပြီးတော့မမှုပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာတခုကဘယ်ရမစို့ကျွန်တော်အလကားရထားတာဘာမှမရှိဘူးကျွန်တော်သုံးနေတဲ့ဖုန်းဆိုရင်လည်းပဲကျွန်တော်ပတ်စံနဲ့ကျွန်တော်ပဲဝယ်ရတာပဲလေမဟုတ်ဘူးလားအဲ့တော့အလကားရဖို့မမျှော်လင့်ပါနဲ့တချို့တွေကအရန်မျှော်လင့်ကြတယ်လေဥပမာအရန်ချမ်းသာတဲ့သူတယောက်နဲ့တွေ့ရင်တချို့တွေကအရန်အားကိုးတကြီးနဲ့မျော်လင့်တဲ့သူတွေကျွန်တော်တွေ့ဘူးတယ်အဲ့တော့ကျွန်တော်ကတော့မမျော်လင့်ဖို့အားမကိုးဖို့ပဲပြောကျင်တယ်ပေါ့နော်အားမကိုးပါနဲ့အဓိကကတော့လေဟိုကို့မှာလုံနိုင်စွမ်းအများကြီးရှိတယ်အောင်မြင်တဲ့သူထက်တော့ကိုအောင်မြင်သွားတယ်အောင်မြင်သွားနိုင်တယ်အောင်မြင်လာနိုင်တယ်ဆိုတော့ယုံပါနော်အဲ့တော့ကျွန်တော်တို့တွေပေးစားရမယ်ဘယ်အရာပဲတက်ချင်တက်ချင်ဘယ်လိုမျိုးကျွန်တော်တို့ဝင်ငွေကိုပဲရှာရှာဘလိုမျိုးဝင်ဝင်ရအောင်ပဲကိုစူးစမ်းမယ်စူးစမ်းမယ်အစားရှိပေါ့နော်အဲ့လိုမျိုးကပြောပါအဓိကကတော့ပြောရမယ်ဆိုရင်ပေါ့နော်ဘယ်အရာကမှအလကားမလိုချင်တဲ့ပြီးဆက်မှုရှိမှပဲကျွန်တော်တို့တွေလေတိုးတက်မှုဆိုရရှိပြီးအောင်မြင်မှုဆိုရမယ်လေဆိုတော့ပြီးဆက်ပါကိုယ့်ရဲ့အလုပ်ချိန်မှဆိုရင်လည်းပဲပြီးဆက်ပါဒါပေမဲ့ပြီးဆက်တာတချို့တွေကနေရာမှားတာတွေလည်းရှိတယ်လေဥပမာကိုဘဝကိုမပြောင်းလဲပေးနိုင်တဲ့အလုပ်လိုမျိုးကို
ိုရဲ့လစာမတိုးတက်နိုင်တဲ့နေရာမျိုးမှာသွားပေးဆက်မယ်ဆိုရင်ရတော့သိကြတယ်ကျွန်တော်တို့တသက်လုံးသွားပေးဆက်လဲကျွန်တော်တို့လစာတိုးမှာမတိုးတာအဲ့တော့ကျွန်တော်တို့တိုးတက်မှုမရှိဘူးလေအဲ့တော့တိုးတက်မှုရှိမဲ့နေရာမှာပေးဆက်လိုက်နော်ကျွန်တော်အားလုံးကိုအားပေးခြင်းတယ်ကျွန်တော်ဆိုရင်လည်းပဲအရင်တော့လစာမတိုးနိုင်တဲ့အလုပ်မှာကျွန်တော်မပေးဆက်ဘူးကျွန်တော်အရင်တော့ဆိုရင်အလုပ်တွေလည်းတော်တော်ဆုံဆုံလုပ်ခဲ့ဘူးတယ်လုပ်ခဲ့တယ်အဲ့တော့ကျွန်တော်လစာမတိုးနိုင်တဲ့နေရာမှာကျွန်တော်မပေးဆက်ဘူးဘာကြောင့်လဲဆိုရင်တော့လစာတိုးနိုင်တဲ့နေရာမြင်တော့ကျွန်တော်လစာတိုးနိုင်တဲ့နေရာမှာသွားရောက်ပြီးတော့ကျွန်တော်အချိန်နေသွားပေးတယ်လေးလာတယ်တင်ယူတယ်စီးပူးတယ်ပြန်လည်ပြီးတော့လက်တွေလှုပ်ဆောင်တယ်ဆိုတော့ကျွန်တော်တို့ကတိုးတက်မှုတွေရှိလာတယ်လေဆိုတော့အလုံးကိုအားပေးကြပါတယ်အဓိကတော့နံပါတ်1အနေနဲ့ဆိုရင်ပေးဆက်မှုရှိရမယ်နံပါတ်3အနေနဲ့ဆိုရင်ကတော့ကျွန်တော်တို့တွေပေါ့အများအားပေါ့နော်တာဝန်ယူစိတ်လေးနဲ့ကျွန်တော်တို့တွေအလုပ်အတွက်ပဲကျွန်တော်အသက်ရှင်တာပေါ့နော်တနည်းအားဖြင့်ခန်းစားချက်တွေနဲ့ကျွန်တော်အသက်မရှင်ပဲနဲ့နေမယ်ဆိုရင်သိကြတယ်တိုးတက်မှုတွေတစ်နေ့ပြီးတစ်နေ့ရှိလာမယ်ဆိုတော့ကျွန်တော်ယုံကြည်တယ်နံပါတ်5အချက်နံပါတ်လေးချက်အနေနဲ့ရပါတော့နံပါတ်4အနေနဲ့ခေါင်းစဉ်ပေးချင်တာကတော့ဒီ4ခုမှာဆိုရင်တစ္ဆာရှိမှုပေါ့နော်နံပါတ်4အနေနဲ့ရတစ္ဆာရှိမှုပါတစ္ဆာဆိုတာကတော့ပြောရမယ်ဆိုရင်နော်ဒီ content ဆိုစတေးစကေးတစ်ခုလိုမျိုးလည်းဖြစ်နိုင်မယ်ဆိုတော့တစ္ဆာဆိုတာကျွန်တော်တို့တွေရဲ့စတင်မဲ့အလုပ်ပေါ်မှာပဲဖြစ်ဖြစ်ကျွန်တော်တို့တွေရဲ့ဟိုယုံကြည်လေးစားရတဲ့ပေါ့နော်ပြောရမယ်ဆိုရင်ဟိုအားကြရတဲ့သူတွေကိုပဲဖြစ်ပေါ့နော်ကျွန်တော်တို့ကဟိုတစ္ဆာလေးရှိဖို့လိုအပ်တယ်ဟိုကိုရဲ့အလုပ်မှာဆိုရင်ကိုကတစ္ဆာတစ်ခုထားဖို့လိုအပ်တယ်ပေါ့နော်တချို့တွေကရှိတယ်လေဟိုတာတဲ့နေရာမှာလှုပ်တာတော့ပါကျွန်တော်ပြောချင်ပါတယ်ဟိုကိုဘွားတဲ့တိုးတက်မယ်ဆိုတာတဲ့နေရာမှာတော့လှုပ်တင်တယ်ဒါပေမဲ့ကိုကတစ္ဆာတော့ရှိဖို့လိုအပ်တယ်ပေါ့နော်တနည်းအားပြောမယ်ဆိုရင်ဥပမာအလုပ်ပေါ်မှာပြောရလို့ရှိရင်ဒီနေ့ခေတ်မှာကတော့အသင်းအဖွဲ့နဲ့အလုပ်လုပ်ကြတယ်လေဒီနေ့ခေတ်မှာဆိုရင်အသင်းအဖွဲ့နဲ့လုပ်တဲ့ networking ရဲ့ marketing အလုပ်တွေလည်းအများကြီးရှိလာတယ် marketing company တွေအများကြီးရှိလာတယ်လို့မျိုးပဲဟို company လေးအများကြီးရှိလာတော့အလုပ်တွေလည်းအများကြီးရှိလာတယ်လူတွေလည်းအများကြီးလှုပ်ကြတာဖြစ်တဲ့တော့တချို့တွေဆိုရင်တစ္ဆာမရှိကြဘူးတစ္ဆာဖောက်ကြတယ်ပတ်စံနေလိန်နာတွေဘာတွေလဲလောက်ကြတယ်တချို့တွေကတော့ပတ်စံလည်းမလိန်ဘူးဒါပေမဲ့တချို့တွေကဟိုကုမ္ပဏီမှာသွားလောက်တာဒီလိုမျိုးဟိုကြော်ခွပြီးတော့ပေါ့နော်အဲ့လိုဟာတွေလည်းကျွန်တော်တွေ့ရတယ်ဆိုတော့ဒါဆိုရင်တိုးတက်မှုအရန်နှဲစီပဲเนาะနှဲစီတယ်ဒါကြောင့်မို့ဆိုရင်ကျွန်တော်တစ္ဆာတွေလည်းထားရမယ်เนาะโอเคအဲ့တော့ဒီနေ့မှာတော့ဒီလောက်နဲ့ပါပဲအားလုံးပဲပြောရမယ်ဆိုရင်ဒီ video အတွေးတစ်စုံတရာတစ်ခုခုရရှိသွားမယ်ဆိုရင်လည်းကျွန်တော်ဝမ်းသာပါတယ်ဘာဖြစ်ပါဒီနေ့ကတော့ကျွန်တော်လည်းဒါအချိန်ရရှိတော့ဒီဗီဒီယိုကိုရိုက်ကူးတာဖြစ်တယ်ဒီဗီဒီယိုမှာလည်းကျွန်တော်ရိုက်ပြီးသွားလို့ရှိရင်ကျွန်တော်ပြန်လည်ပြီးတော့ကိုပြောတဲ့အကြောင်းအရာတွေကိုကိုတိုင်းပြန်လည်နားထောင်အောင်မှာဖြစ်တဲ့တော့ပြောမယ်ဆိုရင်ပြောရင်းနဲ့ကိုလည်းပြောကိုလည်းသင်ယူအဲ့လိုမျိုးလည်းဖြစ်တယ်ပေါ့နော်အားလုံးပဲနောက်ထပ်ဗီဒီယိုမှာတွေ့ဆုံကြတာပေါ့ဒီနေ့ကတော့ဒီလောက်နဲ့ပါပဲအားလုံးကိုပြောချင်တာကတော့ဒီဗီဒီယိုလေးပြီးတော့အကျိုးတစုံတရာတစ်ခုရရှိသွားမယ်ဆိုရင်လည်းပဲ YouTube Channel ကို Subscribe နှိပ်ခဲ့ပေးဖို့တော့တောင်းဆိုချင်ပါတယ်အကြံဉာဏ်လေးပြောလို့ရှိရင်ဟိုဝေဖန်ဆွေးနွေးခြင်းနဲ့အကြောင်းအရာတွေရှိခဲ့မယ်ဆိုရင်လည်းပဲအားလုံးကိုဖိတ်ခေါ်တဲ့ comment မှာဆွေးနွေးသွားလို့ရပါတယ်ဆိုတာကိုပြောချင်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာရှိသောနေ့လေးဖြစ်ပါစေအားလုံးပဲ bye bye